အခုမှပြမှာကြတော့ဒီအင်ကြီးပုံစံဒါပေမဲ့ဒီအင်ကြီးပုံစံကိုအမားတို့ကဗီဒီယိုဖိုင်နဲ့ဆွဲနီးမဟုတ်ဘဲနဲ့နှုတ်ထုတ်နီးကိုပါအမရှင်းပြပေးပါမယ်เนาะအဲ့တော့ဒီအင်ကြီးဒီဇိုင်းကိုနှုတ်ထုတ်နီးပေါ့တော်တော်များများကနှုတ်မထုတ်တတ်ဘူးဆိုပြီးတော့ဖြစ်ကြလို့လေအဲ့တော့အမနှုတ်ထုတ်နီးကိုရှင်းပြပါမယ်ဒီအင်ကြီးပုံစံအမတို့နှုတ်ထုတ်မယ်เนาะဒါဆိုရင်မကနှုတ်ထုတ်နီးသွားမဲ့ခါကြရင်အမဒီတာကတခိုင်လဲကြော်ညာလိုက်တာပေါ့နော် marketing လေးဆင်လိုက်တာဒီဒီလိုပတ်တန်နှုတ်ထုတ်တဲ့ဟာလေးတွေကိုမှားခြင်းရင်လည်းမှားလို့ရပါတယ်เนาะဒါအခုမှနှုတ်ထုတ်ဖို့အတွက်ကိုဒါအမရဲ့ပတ်တန်လေးကိုတခါလဲ site ချိုးထားတာပေါ့နော်အဲ့တော့သူ့ရဲ့ဒီနှုတ်ထုတ်တဲ့ကတ်ကလေးတွေမှာအမကဒီမှာတောက်ကလေးမှာအမတို့မှာအမှတ်ကလေးတွေမှတ်ပေးပြီးသားเนาะဒါကသူ့ရဲ့ဒီနှုတ်ထုတ်တဲ့ကတ်မှာတခါလဲပါပြီးသားပေါ့နော်ဒီကောင်ကအဲ့တော့ကိုသုံးမဲ့ဆိုရင်တော့အမတို့ကဒီအရောင်လေးတွေကိုခွာပလိုက်တယ်เนาะဒီကတ်ထားတဲ့ဟာလေးခွာလိုက်တယ်တကယ်လို့မခွာခြင်းလဲရတယ်ဒါပေမဲ့ကိုကကြည်ကြည်လေးနဲ့အောက်ကိုဆွဲတဲ့မြင်းကိုမြင်ခြင်းလဲဆိုရင်တော့ဒီလိုလေးခွာပလိုက်เนาะအဲ့လိုလေးခွာလိုက်မှအမတို့မြင်းလေးတွေကပေါ်လာမှာလေဟုတ်တယ်မလားเนาะအဲ့တော့ဒီမှာမြင်းလေးပေါ်လာမယ်ဒါဆိုတာနောက်ချမ်းရဲ့ပတန်ချက်เนาะအဲ့တော့ဒီမှာဒီတောင်းနေရလေးတွေအပေါက်ကလေးတွေအမကဖောက်ပေးထားတယ်ဒါနောက်ချမ်းရဲ့ပတန်မူပြီးဒါကရှေ့ချမ်းရဲ့ပတန်မူဒါဒီလက်နော်အဲ့ဒါပြီးပြီဆိုရင်မလို့က illustration နဲ့ကိုအမကဒီရုပ်ကလေးအင်ကြီးလေးပါအမကမိုးထုတ်ပေးထားတယ်အဲ့ဒါပြီးပြီဆိုရင်ဒီမှာဒါကအမဆွဲပြနေတယ်ဒါဆိုရင်ဒါကရှစ်ပိတ်စတစ်ပြောမှဆိုနောက်ကွယ်စတစ်လို့လည်းခေါ်တယ်ပေါ့နော်အဲ့တော့ဒီရှစ်ချမ်းအပိတ်စတစ်ကဒီဟာနဲ့သွားတယ်နောက်ချမ်းအပိတ်စတစ်ကဒီဟာနဲ့သွားတယ်အဲ့လိုမျိုးအမတို့နှုတ်ထုတ်တဲ့ဟာလေးကဘယ်နှခုပါလဲဆိုတော့6ခုပါမယ်နော်ဒီလိုမျိုးဟာလေးကဒီမှာဒီလိုမျိုး6ခုပါမယ်အဲ့လို6ခုမိပါတဲ့ဟာလေးကိုနှုတ်ထုတ်တဲ့ကတ်ကလေးကိုမှားခြင်းလဲမှားလို့ရပါတယ်เนาะဒါလေးကြတော့ဒီကက်လေးရှင်အစင်တင်ပဲနှုတ်တစ်ခါတန်းထုတ်လို့ရတယ်เนาะကဲအဲ့တော့အခုမှနှုတ်ထုတ်ပြီးကိုသွားပေးမယ်ဒါတနန်းစီလေးဒီမှာမလို့တင်လို့ရှင်လို့တဲ့ဟာပေါ့အဲ့တော့နှုတ်ထုတ်မယ်ဆိုရင်အမတို့ဒီအင်ဂျီဒီဇိုင်းလို့အရင်ဆွဲတယ်เนาะအဲ့တော့ဒီထိတ်ကလေးမှာဒီလိုပတန်ကတ်ကလေးရှိတဲ့ခါကျတော့အမတာကော့ကိုเนาะမလိုချင်ဘူးအယောင်ဖြူဖြူလေးလိုချင်တယ်ဆိုခွာပလိုက်เนาะအဲ့တော့ဒီမှာအမတို့သွားတယ်ပြီးရင်အခုကကြတော့ခတ်တို့ဒီဇိုင်းနဲ့နှုတ်ထုတ်မှာဖြစ်တဲ့အတွက်ခါထီပဲမလို့ဆွဲလိုက်ရုံပဲဟုတ်ပြီနော်အဲ့တော့ဒီမှာအင်ဂျီရဲ့ဒီဇိုင်းလေးအဲ့တော့ဒီလိုလေးထုတ်ထားလိုက်ပြီဒါဆိုမှကိုလုံးပေါ်သွားပြီနော်အဲ့ဒါပို့ပြီးပြီဆိုတော့မလို့အင်ဂျီရဲ့ဒီဇိုင်းလေးတွေကိုလိုက်ပြီးတော့ထည့်လို့ရတယ်အဲ့တော့ခါလေးတူခြင်းနဲ့ဆိုရင်ခတ်တူလေးကိုသွားပေးလိုက်နော်အဲ့တော့ဒါကခတ်တူသွားပေးမယ်အဲ့ဒါပြီးပြီဆိုတော့မှသူ့ရဲ့ဒီမှာကရှင်ဝန်းဟုတ်ပြီနော်ဒါကရှင်ဝန်းလေးဖြစ်သွားမယ်ပြီးပြီဆိုတော့မလို့ဒီအင်ဂျီဒီဇိုင်းလေးကိုနှုတ်ကလေးကိုထည့်ခြင်းနဲ့ဆိုရင်ဒီမှာဒါကကြတော့သူ့ရဲ့ဘာဖြစ်မလဲဆိုပခုံးသားဒီမှာပခုံးသားပြီးပြီဆိုတော့ဒါကဂိုင်းဂျိုပေါ့နော်ဂိုင်းဂျိုပြီးပြီဆိုလို့ရှိရင်ဒီမှာလည်းဂိုင်းဂျိုသွားပေးမယ်အဲ့တော့အဲ့ပတန်ကလေးရှိရဆိုရင်မလို့အင်ဂျီလေးဆွဲရတာလွယ်ကူသွားလိမ့်မယ်အဲ့တော့ဒီဘက်မှာတကျူးလာမယ်ပြီးရင်ဒီဘက်မှာတကျူးလာမယ်ဟုတ်ပြီနော်အဲ့လိုကျိုးသွားပြီးပြီဆိုတော့ဒီနေရာမှာအပေါက်ဖောက်ဟုတ်ပြီနော်ပြီးတော့မလို့ရင်ဆက်နေလဲဆိုရင်ဒီမှာရင်ဆက်ကိုဖြတ်ချဒီမှာကောက်ကိုအသေးစိတ်လေးသွားပါတော့အဲ့တော့ပြီးပြီဆိုရင်ဒီမှာသွားမယ်ပြီးဒီမှာသွားပြီးမယ်အဲ့တော့ဒီဟာကဒီလိုလေးရှက်ပေးလိုက်မယ်ဟုတ်ပြီနော်အဲ့ဒါပြီးပြီဆိုမှလက်ဖောင်းပတန်လေးနဲ့သွားမယ်ဆိုရင်ဒီမှာလက်ဖောင်းလေးကိုဆွဲပြီးပြီဆိုရင်ဒီမှာတရီကျိုးနဲ့ရှုံပေးမယ်ပြီးရင်ဒီဘက်ကိုလည်းလက်ဖောင်းလေးဆွဲပေးထားမယ်သူရဲ့တရီကျိုးရှုံမယ်ဆိုရင်ဒီမှာတရီကျိုးရှုံပေးမယ်ပြီးပြီဆိုရင်အောက်ဖောင်းနဲ့ဆိုတဲ့တင်ဂီတာလေးကိုဆွဲပေးထားမယ်အပေါ်ဖောင်းရင်အပေါ်ဖောင်းလေးကိုဆွဲပေးလိုက်မယ်ဒါတော့အမြန်ဆွဲထားတာပေါ့ကောက်ကိုပြီးတော့မှအသေးစိတ်နေနဲ့အလှဆွဲချင်းဆွဲပေးရတယ်အဲ့တော့အင်ဂျီဒီဇိုင်းတော့ကိုမလို့ကဒီပတန်ချက်လေးနဲ့တုံးလိုက်တယ်ပြီးပြီဆိုမှနှုတ်ထုတ်တဲ့နေရာမှာအမတို့ဒီနောက်ချမ်းကိုနှုတ်ထုတ်မယ်ဆိုရင်ဒီမှာနောက်ချမ်းဒီမှာဒါနောက်ချမ်းရဲ့ကကွေလေးเนาะအဲ့နောက်ချမ်းပတန်ဘယ်လိုဖြစ်လာလဲဆိုတာကိုအမရဲ့ဗီဒီယိုဖိုင်လေးကိုနေ့တိုင်းတင်ပေးထားတာဖြစ်တဲ့အတွက်လိုက်ကြည့်တဲ့လူတွေဆိုရင်တိကိုတည်တယ်เนาะဒီနောက်ချမ်းပတန်ဘယ်ကနေထွက်လာလဲဆိုတာကိုအဲ့တော့ဒီမှာကတော့အမကနှုတ်ထုတ်မျိုးပြရဖြစ်တဲ့အတွက်နောက်ချမ်းဆွဲနေရတော့ပြောနေမှာမဟုတ်တော့ဘူးเนาะအဲ့တော့ဒီမှာရှင်ဒီမှာဆွဲလိုက်တယ်ပြီးပြီဆိုတော့ဒီပတန်လေးကိုပြန်တင်လိုက်တယ်တင်ပြီးပြီဆိုရှင်ဒီမှာနောက်ရင်ကျမှာအမမှတ်ကလေးမှတ်ထားတယ်ပြီးပြီဆိုရင်ထောက်ကလေးလည်းမှတ်ပေးထားတယ်ဒီမှာ1 point 2 point 3 point 4 point ဟုတ်ပြီနော်အဲ့တော့တောင်းမှတ်ကလေးတွေပေါ်သွားပြီအဲ့တော့အဲ့တောင်းမှတ်ကလေးပေါ်ပြီးဆိုမှဒီတောင်းမှတ်ကလေးတွေကိုလာဆက်လိုက်တယ်အဲ့တော့အမတို့တောက်တွေပိုင်းလည်းလွဲနေစရာမလိုတော့ဘူးပေါ့ဟုတ်ပြီနော်ပြီးပြီဆိုရင်ဒါကနောက်ကြီးကျဖြစ်သွားမယ်
အဲ့တော့ဒီကဒီမူလေးရှိပြီဆိုရင်မလို့ဒီနောက်ချမ်းလေးထွက်လာမယ်အဲ့ဒါပြီးပြီဆိုမှဒီအင်ဂျီဒီဇိုင်းကိုလိုချင်တာဆိုရင်ဒီအင်ဂျီဒီဇိုင်းဒီအမတို့ကဒီဘက်ကိုဘယ်လောက်သွားလိုက်လဲဆိုတော့ပခုံးသားကိုနှစ်ခွဲယူထားတာဖြစ်တဲ့အတွက်ဒီမှာနှစ်ခွဲယူလိုက်တယ်ပြီးပြီဆိုလို့ရှိရင်အမတို့ဒီဘာလုပ်လိုက်လဲဆိုတော့နောက်ရင်ကျဲထီကိုဖြတ်ချလိုက်တယ်ပြီးတော့မှဒီနောက်ရင်ကျဲကနေဖြတ်ချမှာဖြစ်တဲ့အတွက်ထောက်ထိပ်ကနေမြင်ဖြားဆွဲတယ်ထောက်ကိုစားမယ်ဆိုရင်ဘယ်လေးစိပြီးလို့ရှိရင်ဒီမှာညာလေးစိအဲ့ဒါကိုစားပြီးထားမယ်အဲ့တော့ဒီမှာ 0.4 ဒီမှာ 0.4 အဲ့လိုမျိုးစားပေးလိုက်မယ်ဟုတ်ပြီနော်စားပေးပြီးဆိုမှထွက်လာတဲ့ပတန်ဒီဘယ်လိုထွက်မလဲဆိုတော့ဒါဒီ B1 ဒါဒီ B2 ဒါဒီ B3 အဲ့တော့ဒီတောက်တွေကအမလို့ဖြတ်ချပြင်မယ်ပြီးတော့မှခတ်တိုလိုချင်တာဖြစ်တဲ့အတွက်ခါးကြားကအမတို့တလက်မဆင်းလိုက်တာနဲ့ခတ်တိုဆိုင်ရပါလိမ့်မယ်ဟုတ်ပြီနော်ခါးကြားနေရနေတလက်မဆင်းဖြတ်လိုက်ရင်ခတ်တိုဆိုင်ရပါမယ်အဲ့တော့ဒါကနောက်ချန်ရမယ်နောက်ချန်ရပြီဆိုမှလည်းရှေ့ချန်လေးကိုဆက်သွားမယ်အဲ့တော့ရှေ့ချန်သွားမယ်ဆိုရင်လည်းဘာမှမခတ်ဘူးဒီပတန်လေးကိုပြန်ဆွဲလိုက်မယ်ဒီမှာရှေ့ချန်မူလေးကိုအမလို့အလိုက်တင်လေးတုံးပေးလိုက်မယ်နော်အပြီးဒီမှာခါမြင်ရှင်းကျင်မြင်လေးကိုမှတ်ထားမယ်သူ့ရဲ့ဒီတောက်ကလေးတွေကိုဘာလုပ်မလဲဆိုတော့လိုက်ပြီးတော့မှအပေါက်ကလေးတွေဖောက်ပေးထားမယ်ဒီတောက်ကလေးတွေကိုနော်ကဲအဲ့ဒါကိုမှလို့ရှစ်ချမ်းကတ်ကိုသွားပြီးပြီဆိုလို့ရှိရင်ရင်ဆက်ဖြစ်တဲ့အတွက်ရင်ထိတ်ကနေ3လမဆင်းလိုက်เนาะဒါကရင်ထိတ် point မလားအရင်ထိတ် point ကနေပြီးတော့မှအမလို့အောက်ကို3လမဆင်းလိုက်ရင်ဒါရင်ဆက် point ရောက်ပါမယ်ပြီးခါနေရကနေပြီးတော့မှ1လမဆင်းပေးထားမယ်ဒါဒီအမလို့ကပြောမှဆိုရင်အခြေခံပတန်နဲ့သွားထားလို့ရတယ်เนาะအဲ့တော့ဒီမှာချိုင်းတောက်ကိုတလမတောက်သုံးပြီးထားမယ်เนาะဒါအခြေခံရှိုံနဲ့လည်းဆွဲလို့ရတယ်เนาะတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အုတ်ထုတ်ပတန်လို့လည်းခေါ်လို့ရသေးတယ်ဟုတ်ပြီနော်အဲ့တော့တလက်မနဲ့သွားပေးမယ်လေပင်ပေါက်ဒီအမတို့ဘယ်လောက်နဲ့ထားပေးမလဲဆိုတော့ဒီလေပင်ပေါက်ကို၄ခွဲနဲ့ထားပေးလိုက်မယ်၄ခွဲနဲ့ထားပြီးတော့မှပိကွေးကိုပြည့်ပြည့်လေးလာပြီးတော့ဝါပေးထားမယ်နော်ဒါကရှစ်ချမ်းကတ်ကိုရနေသွားလိုက်တာအဲ့ဒါပြီးပြီဆိုတော့မှရှင်းရင်ကျဲထီကိုမလို့ခိုင်းသားက2ခွဲယူလိုက်တယ်ဒါက 2.4 ခိုင်းသားယူလိုက်မယ်ပြီးဒီ၄ခွဲတီအမလို့ဒီဘက်ရှိတ်ကိုလည်းပြန်ပြီးတော့မှလှိမ့်ပြီးတော့ပြန်ယူပေးထားမယ်ဒီဘက်၄ခွဲเนาะအဲ့ဒါပြီးပြီဆိုရင်ဒါကရှေ့ချမ်းရဲ့ point ပေါ့အဲ့၄ခွဲကနေမှအပေါ်ကို3လက်မှတ်တက်ပေးထားမယ်အဲ့ဒါကနောက်ချမ်းရဲ့ level ရှိတ်ကိုပြန်ယူလိုက်တာပြီးတော့မှဒီဘက်က 1.2 ယူလိုက်မယ်အဲ့ဒါပြီးပြီဆိုရင်ဒီလိုပြန်လာဆက်အဲ့တော့ပြောမယ်ဆိုရင်ဒီဟာဒီ 1.2 ပြားပေါ့အဲ့ဒါပြီးပြီဆိုမှဒီအပေါက်ကလေးကို3လက်မှလောက်ဆင်းပြီးတော့မှဆင်းပြီးတော့အပေါက်ဖောင်းလိုက်မယ်ဒါဒီ3လမဟုတ်ပြီနော်အဲ့တော့ဒီဟာရှေ့ချမ်းဖြစ်သွားပြီးတော့မှဒီရဲ့အဖက်ဒီအမတို့ကဘာနဲ့လာဆမ်းလဲဆိုတော့ရှေ့ရင်ကျင်းနဲ့လာဆမ်းလိုက်မယ်ဒီမှာဒီလိုမျိုးလေးဟုတ်နော်ရှင်းကျင်တဲ့ဆက်ပြီးတော့မှတောက်ထွေးကနေမှမြေဖြောင်းဆွဲလေပင်မဟာအောင်ထောက်ကဘယ်လေးစိညာလေးစိတောက်ထူပြီးထားမယ်ဒီဘက် 0.4 ဒီဘက် 0.4 အဲ့တော့ရှင်းချမ်းဒီအပိုင်း1အပိုင်း2ဒါဒီအပိုင်း3ဒါဒီအပိုင်း4အဲ့တော့ရှင်းချမ်းကဒီလို4ပိုင်းထွက်ပါမယ်ဟုတ်ပြီနော်ပြီးတော့မှ market နေနဲ့လိုက်ဆွဲလိုက်လို့ရတယ်အဲ့ဒါပြီးပြီဆိုမှလို့ဒီမှာလက်ပတ်တန်နော်လက်ကလည်းအမကမူရှိပြီးသားပဲနော်အဲ့တော့ဒီမူလေးကိုပြန်ဆွဲလိုက်ရုံပဲဟောကိုအသေးစိတ်တည်ချကြရင်တော့တက်နနာလေးဆွဲပေါ့ဒါကတော့အမကအကျန်းလေးနဲ့ဆွဲလိုက်တာเนาะအဲ့ဒါပြီးပြီဆိုတော့မှလက်ရဲ့အလေခေါင်းအဲ့ဒါလာဆက်လိုက်ကဲပြီးပြီဆိုမှကိုယ့်ရဲ့လူချင်းနဲ့လက်ရှိကိုဖြတ်ချဟုတ်ပြီเนาะလက်ချေဖြတ်ချလိုက်ပြီးပြီဆိုရှင်ဒါလက်တိုင်ဆိုတာနောက်ချမ်းဒါဒီရှည်ချမ်းအခုကလက်ဖောင်းလူချင်းတာဖြစ်တဲ့အတွက်အပေါ်ကိုတိုင်ကလက်တိုင်ကဘယ်လောက်တက်လိုက်လဲဆိုတော့3လမတက်ပေးလိုက်တယ်ဒီ3လမတက်တဲ့နေရာနေမှာပြပြလေးလက်ကိုဖောင်းချတယ်ဒီဘက်3လမတက်တဲ့နေရာနေမှာပြပြလေးဖောင်းချတယ်အဲ့ဒါလက်ဖောင်းပတ်တန်ပြင်လိုက်တာဟုတ်ပြီနော်အဲ့ဒါပြီးပြီဆိုတော့မမတို့ခွဲကားနေနဲ့အောက်ကိုခွဲကားတယ်ဆိုရှင်ဒီခွဲကားတဲ့သင်္ကေတလေးကိုလိုက်ဆွဲလိုက်ပေါ့အဲ့တော့ဒီမှာခွဲကားတဲ့သင်္ကေတအဲ့ဒါဒီဘယ်လောက်ကားမလဲဆိုရင်3ကားမယ်ဆိုရင်3ကားတစ်ကားပုံမှန်တော့အကားနေနဲ့ဆိုရင်ဒီကနေပြောမမလို့တစ်လက်မကားကြတာများတယ်ခိုင်နော်ဒါတလက်မကာပြီးလိုက်အဲ့တော့တရားတလက်မကာအဲ့တော့ဒီလိုမျိုးကတ်ကလေးနဲ့ဆိုမှတော့တခါတည်းနှုတ်ထုတ်ပြီးသားဖြစ်သွားရောเนาะဒါနှုတ်ထုတ်ပြီးရောမှရှင်းပြပေးတာပါအဲ့တော့ဒီလိုကတ်ကလေးတွေမှားခြင်းနဲ့ဆိုရင်မှားလို့ရပါတယ်เนาะအဲ့ဒါမှနောက်ချမ်းရှိချက်အဲ့တော့အားလုံးပေါင်းဒီပတန်ချက်ကအမက6ခုထည့်ထားတယ်တစ်ခုချင်းစီတော့ခွဲပြီးတော့မှားလို့မရဘူး6ခုပေါင်းပြီးတော့ပဲယူပေးလို့ရပါမယ်အမခွဲတော့မရဘူးเนาะဒီလို6ခုတည်းဒါကတော့ဒီစတစ်တွေကတော့အမ8ဗီဒီယိုဖိုင်ဒီမှာဆွဲနည်းတွေအမအမြဲတမ်းတင်းပေးထားတယ်เนาะဒါကတော့ပတန်အကြီးတွေမှာတစ်ခါတိုင်းတုံလို့ရစတစ်တွေမဆွဲတက်မှာပူစရာမလိုဘူးပြီးတော့နောက်ချမ်းစတစ်တွေဆွဲလို့နန်းထားပိုင်းမဖြစ်တော့ဒီမိုးနဲ့တုံလိုက်နော်ဒါအမပတန်ထုတ်ထားလိုက်တာအဲ့တော့ဒီအင်ကြီးပုံကအမဖာကိုနှုတ်ထုတ်လိုက်တာလဲဆိုတော့ဒီအင်ကြီးပုံကိုနှုတ်ထုတ်တာကိုပြပြီးတာမှာ